Hello အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တောထဲမှာလမ်းပြောက်ပြီးတော့ Asian စာဆန္ဒပြနေတယ်ကျွန်တော်အမိုင်းတယောက်နဲ့ကျွန်တော်မိတ်ဆက်ပြရှင်လို့ဗျာနော်အဲ့ဒါလေးကိုအတူကြည့်ကြမယ်တော့ဒီဗီဒီယိုလေးကခေါင်းရည်အတွက်တော့အကောင်းဆုံးဖြစ်ပေါ့နော်ပွင့်လို့ရှင်နေတဲ့မိုင်းနဲ့ပွတ်တောင်းနေတဲ့ခေါင်းရည်တွေတော့အကောင်းဆုံးဖြစ်ပါပါနော်ကျွန်တော်အတူတိုက်ကြည့်ကြမယ်နော် Okay တဲ့တော့နှစ်ခုပဲမိမယ်တကယ်လို့ညီမနဲ့ဟောဒီတောထဲမှာတွေ့ခဲ့ရင်ညီမကိုဘာလုပ်မှာလဲဘာလုပ်ချင်လဲကောမန့်မှာရေးခဲ့နော်ဘာလုပ်မလဲဆိုတာကိုကောမန့်မှာရေးခဲ့ မိုက်ပြကြားလိုက်ရနော်မိုက်ပြကြားလိုက်ရနော်သူတို့တိုးထဲမှာနှစ်ယောက်တည်းတွေ့ရင်ဘာလုပ်ရှင်လဲလုပ်ရှင်တာကိုကွမ်းမှာရေးခဲ့ပါတဲ့နော်ကျွန်တော်ကြည့်ကြည့်လိုက်မယ်တစ်ခါတော့နော်နည်းနည်းဖြစ်နေတဲ့သူကိုနှစ်ခုပဲမိမယ်တကယ်လို့ညီမနဲ့ဟောဒီတောထဲမှာတွေ့ခဲ့ရင်ညီမကိုဘာလုပ်မှာလဲဘာလုပ်ချင်လဲ ဘာလုပ်ရှင်လဲ ကောမန့်မှာရေးခဲ့နော်ဘာလုပ်မလဲဆိုတာကိုကောမန့်မှာရေးခဲ့ မင်းတို့ဘာလုပ်ရှင်မင်းတို့ဘာလုပ်ရှင်လဲတော့အားတော့ပြောတော့ပါဦးဘာလုပ်ရှင်လဲဆိုတော့ तू ကဘာတွေလိုက်ပြနေတာတော့ဘာဌာနေလိုက်ပြနေတာတော့ဘာလုပ်ရှင်လဲတကယ်တော့ဆန္ဒတွေပါရှိရင် comment တွေမှာတော့ရေးပေးကြအောင်နော်သူ comment အောင်တွေမှာတော့ရေးပေးကြပါအောင်လို့ကျွန်တော်ဒီအမိုင်းကိုကျွန်တော်ကတော့မလုပ်တော့ပါဘူးကျွန်တော်ချိန်ရပြလန့်တော့နည်းနည်းချိန်တော့ကျွန်တော်မလုပ်တော့ဘူးဒါပေမဲ့ကျွန်တော်ကလုပ်ပြရင်လည်းကိုကြီးတရားတွေကျွန်တော်မိတ်ဆက်ပြရှင်ပါတယ်ကျွန်တော်မိတ်ဆက်ပြရှင်တော့ဒီအမိုင်းကိုအေးကိုကြီးကလည်းတိုးထဲရောက်နေတာဗျတိုးထဲရောက်နေတော့ဒီအမိုင်းနဲ့အဆင်ပြေမှာပါအဲအကြောင်းကျွန်တော်ဒီအမိုင်းအတွက်ရှာပေးလိုက်တာပဲဖြစ်ပါတယ်တကယ်တော့အကိုကြီးနဲ့တွေ့ပါစေတော့ကျွန်တော်ဆူတောင်းဝေးပါတယ်ဒီတော့ဒီအခုကျင့်တဲ့ဘော်ဒါရေးထဲကတရားရောက်တွေ့တယ်တဲ့တွေ့တော့ဗျာကျွန်တော်လည်းအေးကိုကြီးနဲ့မိတ်ဆက်ပြရှင်ပါတယ်အဓိကတော့ဖြစ်စီရှင်လို့ဗျာစေတနာကိုကျွန်တော်ရဲ့စေတနာပါကျွန်တော်ရဲ့စေတနာကျွန်တော်အေးကိုကြီးနဲ့မိတ်ဆက်ပြရှင်ပါတယ်โอเคကျွန်တော်မိတ်ဆက်ပြရှင်အကိုကြီးကဘယ်သူလဲဆိုတာတော့ကျွန်တော်ကြည့်လိုက်မယ်ဗျာထည့်ပြီးတော့နော် let's go စောင်းကြီးရေစီဂျာကြီး ဂျာကြီးရတာ ဦးစီဘုံမောင်းနေနဲ့ညံညံဆိုင်ဆိုင်အိတ်ခါโอเค ကျွန်တော် message ပြချင်တာတော့ဒီကိုကြီးတွေစင်ခေါ်ရတဲ့အမိုင်းနဲ့ဟိုတိုးထဲရောက်နေတဲ့ဒီအကိုကြီးနေရတော့လိုက်ပြမယ်လို့ထင်ပါတယ်ဗျကျွန်တော်လိုက်ရမယ်လို့အဲအကြောင်းလည်းကျွန်တော်ဖူစာဆက်ပေးလိုက်တာဖြစ်ပါတယ်ကျွန်တော်ကညနေမောဂျက်ကန်ဖြည့်ပြီးတော့ကျွန်တော်ဖူစာဆက်ပေးလိုက်လို့ပဲဖြစ်ပါခင်ဗျာဒါကျွန်တော်ရဲ့စေတနာပါရင်းနှီးတဲ့စေတနာပါကျွန်တော်ကတော့မလုပ်တော့ပါဘူးကျွန်တော်အဲ့လိုဆန္ဒလည်းမရှိပါဘူးခင်ဗျာဒီအမိုက်အပေါ်မှာပြောတာပါကျွန်တော်ရောတတ်ပါတယ်အမိုက်အပေါ်မှာတကယ်တော့ bro အနေနဲ့စိတ်ဝင်စားရဆိုရင်လည်းဒီအကိုကြီးရှေ့လက်နောက်မကြခင်မြန်သွားပြီးရှာကြပါလို့ပြောတယ်ပါအဲ့ဒါတော့အကြံပြုပြရသေးဗျာ Okay bye bye